အားလုံးပဲမင်္ဂလာပါဒီနေ့မှာကကြတော့ Serology Chapter 7 Applications of Light and Optical Instruments လို့ခေါ်တဲ့သင်ခန်းစာရဲ့နောက်ဆုံး topic တွေခုဖြစ်တယ်7.8 Photometry အပိုင်းလေးကိုဆက်လို့ဆက်လက်ပြီးတော့ပြင်ကြားပူချပြီးမှာပဲဖြစ်ပါတယ်ဒီတော့ Serology 7.8 Photometry ကိုမပြောခင်မှာ Serology Photometry ဆိုတဲ့ဝေါ်ဟာတာဘာကိုပြောတာလဲဆိုလို့ရှိရင် Photometry ဆိုတာဒီတနည်းအားဖြင့်ပြောရမယ်ဆိုလို့ရှိရင် Serology Luminous object လို့ခေါ်တဲ့မြင်နိုင်တဲ့အလင်းတွေเนาะသိမြင်ခံစားမှုကိုတိုင်းတာတဲ့ပညာရဲ့အကူလို့ပြောလို့ရတယ်ဒါဆိုလို့ရှိရင် photo ဆိုတာဒီတနည်းအားဖြင့်ဘာလို့ပြောလို့ရလဲဆိုလို့ရှိရင် light အလင်းလို့ပြောလို့ရအဲ့မှာ photo ကိုသွားပြီးတော့ share လို့ဓာတ်ပုံလို့ဘာသာပြန်လို့တော့မရဘူးပေါ့เนาะ photo ဆိုတာဒီ light အလင်းနဲ့အတူတူပဲ matrix ဆိုတာဒီတနည်းအားဖြင့် measurement တိုင်းတာမှုလို့ပြောလို့ရဒါကြောင့်လို့ share တော့အလင်းနဲ့သက်ဆိုင်သောတိုင်းတာမှုဆိုင်ဘာသာရဲ့အကူလို့ပဲယူဆလို့ရပါကဲဒါဆိုလို့ရှိရင်ဆရာတို့ဒီ photometry မှာဘယ်လိုမျိုးအရာတွေကိုဆရာတို့စပြီးတော့သင်ကြားရမလဲဆိုလို့ရှိရင် photometry is a science of တကယ်တမ်းကကျတော့ဆရာတို့က branch science ပေါ့နော် physics မှာဒီဇူဘဗေဒဘာသာရပ်ရဲ့အခြားသောဘာသာရပ်ခွဲတစ်ခုလို့ပြောလို့ရတယ်အခြားသောဘာသာရပ်ခွဲတစ်ခုဖြစ်တဲ့ဆရာတို့ light optic physics နော်ဆရာတို့ဒီအလင်းနဲ့သက်ဆိုင်တဲ့ဘာသာရပ်ပါဘာသာရပ်ခွဲတစ်ခုအနေနဲ့ဖြစ်ပေါ်လာတဲ့အရာလို့ပြောလို့ရတယ်ဒါကိုဆီရော photometry လို့ခေါ်တယ်အဲ့တော့ photometry is a science of measuring visible light in unit that's a way according to the sensitivity of human eyes ဆိုလိုချင်တာကဆီရော်ဒီအလင်းတိုင်းတာတဲ့ပညာရပ်ဟာဆိုလို့ရှိရင်ဆီရော်ဒီ visible light လို့ခေါ်တယ်မြင်နိုင်တဲ့အလင်းတွေအဲ့ဒီမှာဆီရော်ပြောရမယ်ဆိုလို့ရှိရင် visible light မြင်နိုင်တဲ့အလင်းတွေမြင်နိုင်တဲ့အလင်းတွေဟာဆိုလို့ရှိရင်ဆီရော်ဘာတွေရှိမလဲဆိုရင်ဒါအရှိတစ်ခေါက်မှတော့လည်းဆီရော်ပြောခဲ့ပြီးတဲ့ဆီရော်အတူတူအမြင်နဲ့ပြန်ပြီးတော့ပြောပြ ROYGBIV ပေါ့ spectrum ဆိုဆိုပါအောင်ရောင်ခုနှစ်ခုရှိတယ်ပေါ့နော်ရောင်စင်ခုနှစ်ခုရှိ red orange yellow green blue indigo violet အစရှိပြီဆရာတို့ခုနှစ်ရောင်ရှိတယ်အဲ့ဒီခုနှစ်ရောင်မှာဆိုလို့ရှိရင်တို့ရဲ့ frequency တွေ wavelength တွေ velocity တွေတို့ရဲ့ velocity ကတော့ဆရာတို့က 3 times 10 to the power meter per second နဲ့သွားတော့လဲပဲတစ်ခုချင်းစီတို့နဲ့သက်ဆိုင်တဲ့အားလေးတွေရှိတယ်ဆိုလို့ရှိရင် wavelength line နေရာလေးတွေရှိတယ်နောက်ခါကျတော့ဆရာတို့ frequency ချိန်နှုန်းလေးတွေရှိကြဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့အဲ့ဒီမြင်နိုင်တဲ့အလင်းတွေရဲ့ဒီလူတစ်ယောက်ကနေပြီးတော့မှ sensitivity ဆိုတော့ဆရာတို့သိမြင်ခံစားနိုင်တဲ့ unit အတိုင်းအတာလေးတွေနဲ့လေ့လာတဲ့ဘာသာရပ်တစ်ခုလို့ပြောလို့ရပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့က human eye respond only to light having wavelengths between about 400 nanometer to 700 nanometer ဆရာတို့ဒီမြင်နိုင်တဲ့အလင်းကသူ့ရဲ့ line တရားဒီတနည်းအားဖြင့်ဆရာတို့ဒီလူသားတွေရဲ့မျက်လုံးလူတွေရဲ့မျက်လုံးမှာ line တရား400 nanometer ကနေပြီးတော့ 700 nanometer ကြားမှာရှိတဲ့အလင်းကိုသာလင်းဆရာတို့တုံ့ပြန်နိုင်တနည်းအားဖြင့်အဲ့ဒီအလင်းကိုပဲမြင်နိုင်တယ်လို့ဆရာတို့အရေးရှင်းဆုံးပြောလို့ရတယ်ဒီတော့ဆရာတို့ကဒီ red ကိုမှထပ်ပြီးတော့ကြော်သွားမယ်ဆိုရင်ဘာဖြစ်မလဲဆိုလို့ရှိရင် infrared အနည်းအရပြီပေါ့နော် vivo မှာထပ်ပြီးတော့ကြော်သွားမယ်ဆိုလို့ရှိရင်ဆရာတို့ alpha violet ခင်ရအောင်ပါဒါတွေကြောင့်လို့ဆရာတို့မြင်နိုင်လားဆိုလို့ရှိရင်မမြင်နိုင်ဘူးဒါပေမဲ့ဘာဖြစ်နိုင်လဲဆိုလို့ရှိရင်ခံစားလို့ရတယ်ခံစားလို့ရတယ် infrared ဆိုလို့ရှိရင်ဆရာတို့ဘာနဲ့ detect လုပ်လို့ရလဲဆိုလို့ရှိရင်အသားအရည်နဲ့တော့ detect လုပ်လို့ရတယ်ဘာကြောင့်လဲဆိုလို့ရှိရင်ဆရာတို့နေရောင်ကြီးကနေပြီးတော့ဖြာထွက်လာတယ်ဒါမှအဓိက main source အနေနဲ့ပါလာတာကနေကနေပြီးတော့ပေးတဲ့အခါမှာဆရာတို့ infrared ရယ် visible light ရယ် alpha violet ရယ်ဆိုပြီးတော့ဆရာတို့သုံးခုရှိဒါကြောင့်လို့ဆရာတို့ဒီ infrared ကို scan နဲ့ detect လုပ်လို့ရတယ်။ဟုတ်ပြီ။ alpha violet ကိုလည်းပဲဆရာတို့ကဘာနဲ့လုပ်လို့ရလဲဆိုရင် scan နဲ့ detect လုပ်လို့တော့ရတယ်။တိုးတော်လည်းပဲအနေရများတယ်။တနည်းအားဖြင့် scan ကဆိုတော့ဖြစ်နိုင်တယ်။နော်။ခရမ်းလုံးအောင်ပြီဆိုတာတော့ဟုတ်ပြီ။ဒါဆိုလို့ရှိရင်ဆရာတို့ကအောက်မှာ cap လေးတစ်ခုနဲ့ပေါ်ပြထားပါတယ်။ဒါဟာဘာလဲဆိုလို့ရှိရင် human eye is more sensitive to green light of 555 nanometer compared to which color compared to other colors ဆိုလိုချင်တာကဘာလဲဆိုလို့ရှိရင်ဆရာတို့ဒီလူတွေကအလင်းအကြောင်းတရားကိုမြင်မယ်ဆိုရင်အလင်းကိုမြင်မယ်ဆိုလို့ရှိရင်ဆရာတို့ primary color လေးကိုအရင်ဆုံးပြောရလိမ့် primary color ဆိုတာဘာကိုပြောလဲ primary color ဆိုတာဒီအခြေခံကြတဲ့အရာ၃ခုဖြစ်တဲ့ RGB လို့အတူအောင်မှတ်ကြပါတယ် RGB အဆိုတာဒီ red ပြောတယ် B ဆိုတာဒီ blue ကိုပြောတယ် G ဆိုတာဒီ green ကိုပြောတယ် RGB ထဲမှာ green ဟာဆိုလို့ရှိရင်လူတွေရဲ့တုံ့ပြန်မှုအပို့ပြီးတော့အကောင်းဆုံးလို့ပြောလို့ရအဲ့သုံးခုစလုံးမှာဆရာတို့
ဒီလူရဲ့မျက်လုံးကလို့ပြောတုံ့ပြန်အကောင်းဆုံးအကြောင်းကဘာလို့ပြောလို့ရလဲဆိုလို့ရှိရင် green ကိုပြောလို့ရတယ်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့ကဟိုဥပမာအနေနဲ့ပြောမယ်ဆိုလို့ရှိရင်ဆရာတို့ဒီလက်တွေ့နေ့စဉ်ဘဝတွေမှာဘာတွေတွေ့နေရလဲဆိုလို့ရှိရင်ဒါကားလမ်းသွားပြီဆိုလို့ရှိရင်ဟိုကားလမ်းမှာတော့ဘာမှမဖြစ်ပေမဲ့ဟိုမီးပွိုင်းလမ်းဆောင်လို့ရောက်ပြီဆိုလို့ရှိရင်ဆရာတို့မီးပွိုင်းမှာကအယောင်သုံးအောင်ကြီးတယ်အနည်းအောင်ရင်အစိမ့်အောင်ရင်အဝရောင်ရင်အဲ့ဒီမှာဆရာတို့အဓိကကအနည်းနဲ့အစိမ့်နဲ့ပေါ့နော်အစိမ့်ဆိုလို့ရှိရင်ကားသွားရမယ်အနည်းဆိုလို့ရှိရင်ကားရက်ပါဒီလိုပုံစံမျိုးအဲ့ဒီကဒါတတ်မှတ်သေးဖြစ်နေတဲ့အယောင်မျိုးလို့ပြောလို့ရတယ်ဘာကြောင့်လဲဆိုလို့ရှိရင်ဒီအယောင်3ယောင်တည်းကအဲ့ဒီ green နဲ့ red ဟာဆိုလို့ရှိရင်လူတွေကို sensitive ပို့ပြီးတော့ဖြစ်စေတယ်သိမြင်တယ်လေလို့ပြောလို့ရတယ်အဲ့ဒီမှာကတော့ဆရာတို့က green ကပြီအလွယ်ဆုံးပြောလို့ရတယ်ဒါကြောင့်ဆရာတို့ကဒီမှာဆိုလို့ရှိရင် sensitivity curve မှာဆိုလို့ရှိရင် green ခုံလေးကဘာဖြစ်နေလဲဆိုလို့ရှိရင်အမြင့်ဆုံးအဆင့်ကိုရောက်ရှိနေတယ်လို့ဆရာတို့ပြောလို့ရတယ်ဒါဟာဆိုလို့ရှိရင်ဆရာတို့အဓိက color theory မှာဆိုလို့ရှိရင်ပထမဆုံးအခြေခံကြတဲ့အရာဟုတ်ပြီဒါဆိုလို့ရှိရင်ဆရာပြောခဲ့တဲ့ primary color ဟာဆိုလို့ရှိရင် R B G green red blue ဆိုလို့ရှိရင်ကျန်တဲ့အရောင်လေးတွေထပ်ပြီးတော့ရောစပ်မယ်ဆိုလို့ရှိရင်ဆရာတို့ဖြစ်ပေါ်နိုင်တဲ့အရာလေးတွေရှိလာသေးတာပေါ့ဥပမာဆိုလို့ရှိရင်မာဂျန်တာလုံးမျိုးအရာမျိုးတွေဒါတွေကိုကြတော့ဆရာတို့က secondary color တွေလို့ခေါ်ဆိုကြကဲဒါဆိုလို့ရှိရင်ဆရာတို့က diffeomorphic color ရက်မှာဆိုလို့ရှိရင်နော်အလင်းနဲ့တက်ဆိုင်နဲ့တိုင်းတာမှုပါပါရက်မှာဆိုလို့ရှိရင် photometric quantity ဘယ်နှခုရှိတယ်ဆိုလို့ရှိရင်အဓိက၄ခုရှိအဓိက၄ခုရှိအဲ့ဒီ၄ခုကိုဆရာတို့ပြောရပါလိမ့်မယ်ကဲဒါဆိုလို့ရှိရင်ဆရာတို့ပထမအဆုံးတစ်ခုကကျတော့ပါလာမလဲဆိုလို့ရှိရင် luminous flux ပေါ်ပါတယ် luminous flux ဆိုတာကကျတော့အလင်းလွတ်တယ်စွမ်းအားကိုပြောတယ်နီးလုံးတစ်လုံးဖျောင်းနိုင်တစ်ချောင်းအဲဒါမှမဟုတ်လို့ရှိရင်အခြားသောဆရာတို့ဒီ luminous object တွေပေါ့နော်ကိုယ်ပိုင်အလင်းထုတ်ပေးနိုင်တဲ့အရာတွေကနေပြီးတော့မှဆရာတို့ထွက်ပေါ်လာတဲ့အလင်းလို့စွမ်းအားလို့ပြောလို့ရတယ်ဒါပထမဆုံးတစ်ချက်ဒုတိယတစ်ချက်ကကျတော့ဆရာတို့ဘာလာမလဲဆိုလို့ရှိရင် luminous intensity ပြင်အားအလင်းလို့ပြင်အားလို့ခေါ်တယ်နောက်ခါကျတော့ luminance luminance ဆိုတာကကျတော့အလင်းရောင်တောက်ပါမှုဒီအရာကနေပြီးတော့တနည်းအားဖြင့် luminous object ကနေပြီးတော့ဆရာတို့အလင်းလွတ်ပေးလိုက်တဲ့အခါမှာအလင်းကဘလောက်ထိတောက်ပါမှုပေးနိုင်လဲဆိုတော့ပေါ်ပြအဲ့ဒါဆိုလို့ရှိရင်ဆရာတို့က great tan ကဆရာတို့သင်ခဲ့ပါတယ် such luminous object နဲ့ non luminous object ဆိုပြီးဆရာတို့နှစ်ခုရှိတယ် non luminous object ဆိုတာကဥပမာဆိုလို့ရှိရင်စာအုပ်လို့ခဲတံလို့လူလို့သစ်ပေတော့ဒါတွေရောက်ကြတော့ကိုယ်ပိုင်အလင်းထုတ်ပေးနိုင်တဲ့အရာတွေမဟုတ်ဘူးအဲ့တော့ကိုယ်ပိုင်အလင်းထုတ်ပေးနိုင်တဲ့ luminous object တွေကနေပြီးတော့မှ reflection အလင်းပြန်ခြင်းအဖြစ် non luminous object တွေကိုဘာဖြစ်နိုင်လဲဆိုလို့ရှိရင်မြင်နိုင်တာဒါကြောင့်မို့အဲ့လိုမြင်တဲ့အခါမှာဒီ luminous object ကနေပြီးတော့ဘလောက်အလင်းပေးနိုင်တယ်လဲဆိုတာကိုပြန်လည်ပြီးတော့တိုင်းလာတဲ့ physical quantity တစ်ခုကိုဘာလို့ခေါ်လဲဆိုလို့ရှိရင် illuminant လို့ခေါ်ပါတယ်ဒါဆိုလို့ရှိရင်ဆရာတို့ပထမအဦးဆုံးခေါင်းစဉ်တွေတစ်ခုဖြစ်တဲ့ luminous flux ကနေပြီးတော့ဆရာတို့စပြီးတော့ပြောပါလိမ့်မယ်ဒါဆိုလို့ရှိရင်ဆရာတို့က luminous flux ဆိုတာဒီဘာကိုပြောတာလဲ luminous flux ကိုတနည်းအားဖြင့် luminous power လို့လည်းခေါ်ပါတယ်အလင်းလွတ်စွမ်းအားเนาะဒါဆိုလို့ရှိရင် it's a measurement of the power of visible light produced by the light source အလင်းထုတ်ပေးရအလင်းအရေးအမြင့်ကြောင့်ဆရာတို့ဒီမြင်နိုင်တဲ့အလင်းရဲ့စွမ်းအားကိုတိုင်းတာတဲ့ physical quantity တစ်ခုကို luminous flux လို့ခေါ်ပါတယ်သူ့ရဲ့စင်မယ်ကိုဆရာတို့ကဘာနဲ့ပေါ်ပြလဲဆိုလို့ရှိရင် phi နဲ့ပေါ်ပြပါဖိုင်နဲ့ပေါ်ပြပါတယ်ဒါဆိုလို့ရှိရင်ဆရာတို့သူ့ကိုဘာတွေနဲ့တိုင်းတာလဲအထူးက unit တစ်ခုပေါ့နော် lumen နဲ့တိုင်းတာပါတယ် lm ပေါ့နော် 1 meter ဆိုပြီးတော့မှားတတ်တယ်နော်မဟုတ်ဘူးနော် lm နော် l ကအသိပုံစံတွေရေးထားတဲ့အတွက်ကြောင့်ဆရာကြီး l အကြီးပုံစံနဲ့ရိတ်ရောဘာဖြစ်မလဲဆိုတော့ဘာမှတော့မဖြစ်ဘူးပေါ့နော်တချို့ကကျတော့ဆရာတို့က l အသိရေးတဲ့အခါမှာ1နဲ့တူသွားနိုင်တဲ့အတွက်ကြောင့်ဒါလေးပါပဲပေါ့အဲ့ဒါဆိုလို့ရှိရင်ဆရာတို့ကနောက်ထပ်ပြီးတော့ကြည့်မယ်ဆိုလို့ရှိရင်ဆရာတို့ဘာလာမလဲဆိုတော့1 lumen is equivalent to 1 by 683 watt of light with a wavelength of 555 nanometer ဆိုလို့ရတာကဘာလဲဆိုလို့ရှိရင်ဆရာတို့ဒီအလင်းတော့စွမ်းအားဟာတနည်းအားဖြင့်ဆရာတို့ပြောရမယ်ဆိုလို့ရှိရင်သူ့ရဲ့ unit က1 lumen ဟော lumen ပေါ့နော်ဒါသူ့ရဲ့ unit က lumen အဲ့ဒီ lumen ဟာဆိုလို့ရှိရင်ဆရာတို့ဘာနဲ့ညီမျှလဲဆိုလို့ရှိရင်1 by 883 1နဲ့ညီမျှပါ
တနည်းအဲ့ဒီလွတ်လိုက်တဲ့အလဲဟာဆိုလို့ရှိရင်လည်းဆရာတို့ဘလောက် wave plan ကြည့်မယ်ဆိုလို့ရှိရင်555နာနိုမီတာရှိတယ်လို့ဆရာတို့ပြောလို့ရပါတယ်။ကဲဒါဆိုလို့ရှိရင်ဆရာတို့က luminous plus လို့ခေါ်တာဒီဘာကိုအဓိကထားပြီးတော့ပြောချင်တာလဲဆိုလို့ရှိရင်ဒီပုံလေးမှာစပြီးတော့ကြည့်ပါဦး။ဆရာတို့ဒီမှာဒီ live ပေါ့နော်နှီးလုံးတစ်လုံးဆရာတို့ရှိသုံးဖို့ဖျောင်းနိုင်တစ်ခုရှိပြီးယူဆပါ तू ဒီ live source ကနေပြီးတော့စတင်ပြီးတော့ visible light ကိုထွက်လွတ်ပေးလိုက်တဲ့အခါမှာသူ့ရဲ့ပြင်အားသူ့ရဲ့စွမ်းအားပြင်အားလို့ပြောတာဆိုစွမ်းအားလို့ပြောပြင်အားဆို inner speed နဲ့သွားနွယ်နေအောင်ပဲပေါ့နော်ပြင်အားတော့မပြောစွမ်းအားအဲ့ဒီစွမ်းအားကိုဆရာတို့ဘာလို့ပေါ်လဲဆိုလို့ရှိရင် luminous flash ဟောဆိုတာဟုတ်ပြီကဲဒါဆိုလို့ရှိရင်ဆရာတို့ဒုတိယတစ်ချက်လေးကိုဆက်ပြီးတော့ပြောဒုတိယတစ်ချက်ကကျတော့ luminous inner အခုကြာမှာဆရာတို့လာပြီပေါ့နော်ဒါကဘာလဲဆိုလို့ရှိရင်အလင်းလွတ်ပြင်းအားပေါ့အဲ့တော့ဆရာတို့ကအလင်းလွတ်ပြင်းအားဆိုတာဘာကိုပြောတာလဲဆိုလို့ရှိရင် luminous intensity IV အဲ့ဒီမှာနည်းနည်းလေးဆက်ပြီးတော့ပြောမယ် breakdown တော့ကနော်ဆရာရဲ့ဗီဒီယိုလဲကြည့်ဘူးကောင်းကြည့်ဘူးကြလိုက်မယ် grade 10 video နေဘူးကောင်းလဲသိဘူးကြလိုက်မယ်ဆရာ chapter 1မှာ grade 10 physics chapter 1 units of measurement ဆိုတဲ့ခေါင်းစဉ်အောက်မှာဆရာတို့က seven basic physical quantity ကိုဆရာတို့သင်ရတယ်တင်တဲ့အခါမှာဆရာတို့ 7 basic physical quantity ရပါတယ်ရှိနေဆိုလို့ရှိရင် land mass time temperature electric current เนาะနောက်ခါကျတော့ luminous intensity amount of substance ဆိုပြီးတော့ဆရာတို့ခုနှစ်ခုရှိတယ်အဲ့မှာ luminous intensity မှာဆရာတို့ဖတ်စာအုံးမှာ l နဲ့သုံးတာ l အကြီးနဲ့သုံးတာအဲ့ဒီမှာဆရာတခါတည်းသင်တော့ပြောခဲ့တယ် luminous intensity ကိုဆရာတို့ l လို့သုံးတာဒီစာအုပ်တစ်အုပ်ထဲမှာပဲရှိတယ်တကယ်တမ်းမှာ iv လို့သုံးပါတယ်ဒါပြောခဲ့ပါတယ်အဲ့ဒီဗီဒီယိုကြည့်ဦးတဲ့လူတွေသိပါလိမ့်မယ်ဒီမှာတော့အတိအကျကြီးမှန်မှန်ကန်ကန်ပါတာဘောနော် luminous intensity ကိုဆရာတို့သင်ကြတော့ဘာနဲ့သုံးလဲဆိုလို့ရှိရင် IV နဲ့သုံးပါအဲ့တော့ luminous intensity လို့ခေါ်တဲ့အလင်းပြင်းအားဟာဆိုလို့ရှိရင် it's a measurement of luminous flare emitted by the light source in the direction per unit solid amp and မှာလာပြီ solid angle လို့သုံးလိုက်အဲ့တော့ solid angle ဆိုတော့ဟိုထိုင်ရိုက်ကြီးဘာသာပြန်လိုက်မယ်ဆိုလို့ရှိရင်ဆရာတို့ကအဆိုင်ခဲတောင်းနေပါလိမ့်ဖြစ်မယ်တိုက်ရည်ကြီးဘာသာမပြန်နဲ့ solid angle solid angle လို့ပဲဆရာတို့ပြောအဲ့တော့ပြောရမယ်ဆိုလို့ရှိရင်ဆရာတို့ကဒီအလင်းလွတ်ပြင်းအားလို့ခေါ်တဲ့ luminous intensity ဆိုတာဒီ solid angle တစ် unit မှာဒီ light source လို့ခေါ်တဲ့ဆရာတို့အလင်းလွတ်ရပြင်းရင်းတစ်ခုဟာနေပြီးတော့မှသူ့ရဲ့လာရအတိုင်းသူ့ရဲ့ direction အတိုင်းကိုထုတ်လွတ်လိုက်တဲ့အလင်းလွတ်ဆွမ်းအားကိုပေါ်ပြတဲ့ unit တစ်ခုအတိုင်းတာတစ်ခုပြောလို့ရပါတယ်။ဒါကိုဆရာတို့ကဘာလို့ခေါ်လဲဆိုလို့ရှိရင် luminous intensity လို့ခေါ်တယ်။ဒါဆိုလို့ရှိရင်ဆရာတို့က per unit solid angle solid angle ကိုပေါ်ပါ symbol အရသုံးမယ်ဆိုလို့ရှိရင်ဆရာတို့ omega နဲ့သုံးပါ။နော် omega နဲ့သုံး။ဒါဆိုလို့ရှိရင် luminous flux ကိုကြတော့ဆရာတို့ဘာနဲ့သုံးလဲဆိုလို့ရှိရင် phi နဲ့သုံး။ဒါကြောင့်မသူ့ရဲ့ formula က iv is equal to phi by omega ဆိုပြီးတော့သုံး။ကဲဒါဆိုလို့ရှိရင်ဆရာတို့ဒီပုံလေးမှကြည့်ကြည့်အဲ့တော့ဒါတို့မိတို့အပြင်နဲ့တစ်ချက်သိထားစေချင်တာကဖျောင်းနိုင်တတိုင်းပဲဖြစ်ဖြစ်ဖျောင်းနိုင်တတိုင်းဆိုလို့ရှိရင်ဆရာတို့တိတ်ပြီးတော့မသိတော့ဘူးကွာဒီလိုမီးလုံးလေးနဲ့ဆရာတို့အလားသဏ္ဍာန်ထားပြီးပြောခဲ့ဒါမှမဟုတ်လို့ရှိရင်အဲ့ဒီမှာသုံးတဲ့လက်နိတ်ဓာမီလက်နိတ်ဓာမီကိုနယံနာကတ်ပြီးတော့ထိုးမယ်ဆိုလို့ရှိရင်အလင်းကြရလေးကနည်းနေလိမ့်အဲ့ဒီဓာမီကိုနယံကနေပြီးတော့တဖြည်းဖြည်းနဲ့ခွာခွာဝါမယ်ဆိုလို့ရှိရင်သူ့ရဲ့မီးအလင်းရောင်မီးမှုအလုံးကတဖြည်းဖြည်းနဲ့ဘာဖြစ်လာလဲဆိုလို့ရှိရင်ကြီးလာတယ်အေးအဲ့ဒါကိုဆရာတို့ကဘာလို့သုံးလဲဆိုလို့ရှိရင် solid angle လို့သုံးရမရဘူးလားဆိုရင်ရဒါအမြင်သာဆုံးဥပမာတစ်ခုအနေနဲ့ပြောပြတာပေါ့နော်ပြောပါမယ်ဆိုရင်ဒါကြောင့်မလို့ဒီအလင်းသားရဥတီချက်အတာနော်ပေးထားတဲ့သူရဲ့ given direction ပေါ့သူရဲ့ဒီပေးထားတဲ့ direction ရဲ့ဒါဒီ solid angle တယူနစ်ပေါ်မှာတယူနစ်ဖြစ်တဲ့ solid angle ပေါ်မှာသူရဲ့လာရချက်အတိုင်းဒီအလင်းထုတ်ပြီးတဲ့အကနော် light source ကနေပြီးတော့ alert ထုတ်ပြီးတယ်ပေါ့တိုင်းတာတယ် luminous flash ကိုတိုင်းတာတယ် quantity ကို luminous intensity ကိုဟုတ်ကဲဒါဆိုလို့ရှိရင်ဆရာတို့က iv ဆိုတာဒီ luminous intensity phi ဆိုတာဒီ luminous flash နောက်ကကျတော့ omega ကျတော့ solid angle လို့ဆရာတို့သုံးလို့ရအောင် okay ဒါဆိုလို့ရှိရင်ဆရာတို့က solid angle ကိုပြောမယ်ဆိုလို့ရှိရင်ဘာနဲ့အဓိကထားပြီးတော့တွက်ထုတ်တယ်ဆိုလို့ရှိရင်ဒီမှာကတော့ဆရာတို့ပြောမယ်ဆိုလို့ရှိရင် omega ပေါ့เนาะအဲ့တော့ omega is equal to a by r square နဲ့ဆရာတို့မလုပ်လဲဆိုလို့ရှိရင်တွက်ထုတ်ပါလိမ့်ဒါကဆရာတို့ဒီ solid angle ရဲ့အဓိကသုံးမဲ့ formula လေးပေါ့เนาะ
အဲ့တော့ luminous intensity ကိုဆရာတို့ဒါ grade 10မှာတည်းရဆရာတို့သင်ခဲ့ဦးပါတယ်သူ့ရဲ့ s unit ကိုဆရာတို့ candela နဲ့သုံးတယ်ပေါ့နော် cd နဲ့သုံးတယ်သုံးမဟုတ်ဆရာတို့က lumen per stereo လို့လည်းသုံးပါတယ်ဒါကြောင့်လို့ဆရာတို့ candela ကတော့အများဆုံးအဖြစ်တော့ဒါ basis s unit နဲ့ဆရာတို့အဓိကထားပြီးတော့သုံးတယ်ပေါ့နော် okay ကဲအဲ့ဒါဆိုလို့ရှိရင်ဆရာတို့ကဆက်ပြီးတော့သွားမယ် solid angle ဆိုတာဘာလဲဆိုတာကိုအနောက်မှာဆရာတို့ဆက်ပြီးတော့ပြောရပါလိမ့်ကဲဒါဆိုလို့ရှိရင် solid angle လို့ခေါ်တယ် omega ဆိုလို့ရှိရင် it's a measure amount of phase of view from sun particular point that's a given object cover ဆိုပြီးတော့သုံးတာလေဆိုလိုချင်တာကဘာလဲဆိုလို့ရှိရင်ဆရာတို့ solid angle ဆိုတဲ့အရာကပြောမယ်ဆိုလို့ရှိရင်အဓိကဒီအလင်းထုတ်ပေးလိုက်เนาะ light source ကနေပြီးတော့ဆရာတို့အလင်းထုတ်ပေးလိုက်ဒီလိုအလင်းထုတ်ပေးလိုက်တဲ့အခါမှာ solid angle ဆိုတာကကိုကဘယ်လိုပြောမလဲဆိုတော့ဒါအမီပေးထားတာ angle လို့မြင်လိုက်တိုင်း down လို့သွားပြီးမမှတ်စေချင်ဒီမှာကဆရာတို့ down မဟုတ်ဘူးတကယ်တမ်းကပြောရမယ်ဆိုလို့ရှိရင်ဆရာတို့ solid angle ဆိုတာက down မဟုတ်ဘူးဆိုပြီးသူကဘာနဲ့ဘာရဲ့အချိုးလဲဆိုလို့ရှိရင်ဆရာတို့အား a by r square ရဲ့အချိုးလို့ပဲဆရာတို့ပြောလို့ရ down တယ်မို့မဟုတ်ပါဘူးဒါကြောင့်လို့ဆရာတို့ကဒီ solid angle ဆိုတာဒီအနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် R မှာဆရာတို့ cross section ရဲ့ area နဲ့နောက်တစ်ခါကျတော့ light source ကြားကအကွာအဝေးလို့ဆရာတို့ပြောလို့ရတယ်เนาะ light source နဲ့သူ့ရဲ့ဒီအလင်းကြားရောက်မဲ့ cross section ရဲ့ area နဲ့ကြားကအကွာအဝေးဒါကိုဆရာတို့ပြောလို့ရတယ်ပေါ့เนาะဆိုတော့ the measure of the amount of the phase of view from a particular point တိကျတဲ့အမှတ်တစ်ခုသုံးမဟုတ်တိကျတဲ့ light source တစ်ခုကနေပြီးတော့အလင်းထုတ်ပေးလိုက်တဲ့အခါမှာအမှတ်တစ်ခုကိုရောက်သွားမယ်ခုနကဆရာပြောလိုမျိုးပေါ့ကွာနေရံနဲ့ကတ်ပြီးတော့မီးကိုထိုးထားမယ်ဆိုလို့ရှိရင်မီးကြောက်ရနေရံအလင်းကြောက်ရနေရံကတည်တည်လေးပဲရှင်းနေရံနဲ့ခဝဲဝဲကိုဆရာတို့ဒီလက်နိုင်တံမီးကိုဝဲဝဲကိုထပ်ပြီးတော့ယူသွားမယ်ဆိုလို့ရှိရင်သူအလင်းကြောက်ရနန်းချောင်းရအလင်းကြောက်ရအကွက်ကြီးကတဖြည်းဖြည်းနဲ့ဘာဖြစ်လာမလဲဆိုလို့ရှိရင်ကြီးလာမယ်ဟုတ်ပြီဒါဆိုလို့ရှိရင်ဆရာတို့တိကျတဲ့အမှတ်တစ်ခုလိုပဲအောင်တိကျတဲ့အမှတ်တစ်ခုကနေပြီးတော့ဆရာတို့ကဒီမြင်ရတဲ့မြေခွေပမာဏကိုတိုင်းကြတဲ့အခါ solid angle ကိုခေါ်ပါတယ်ဒါကြောင့်မို့ angle ပါတိုင်း down လာဆိုလို့ရှိရင်မဟုတ်ပါဘူးအလင်းကြောက်ရွာနေရာတစ်ခုလို့ဆရာတို့ပြောလို့ရပါဒါကြောင့်မို့ဆရာတို့က omega ray is equal to a by r square ဆိုတာ a ဆိုတာဒီ cross section ရဲ့ area ဖြစ်တယ်နောက်တစ်ခါကျတော့ r ဆိုတာဒီအလင်းကြောက်တဲ့ cross section ရဲ့ area နဲ့နောက်တစ်ခါကျတော့ဆရာတို့ဒီ light source ကြားကအကွာအဝေးကိုပြောချင်မှဖြစ်ပါဒီမှာကတော့ဆရာတို့ကဘာနဲ့သုံးလို့လဲရသေးလဲဆို sphere တစ်ခုအနေနဲ့သုံးမယ်ဆိုလို့ရှိရင် sphere ရဲ့ radius ကိုဆရာတို့ခေါ်ဆိုလို့ရကဲဒါဆိုလို့ရှိရင်ဆရာတို့ကဒီပုံလေးမှာကြီးကြီးလိုက်ပါမယ်ဒီပုံလေးမှာကြီးကြီးလိုက်မယ်ဆိုလို့ရှိရင်ဆရာတို့ဒီမှာဖျောင်းနိုင်လေးတစ်ခုထွန်းထားတယ်ဖျောင်းနိုင်လေးတစ်ခုထွန်းထားတဲ့အခါမှာဆရာတို့ဒီဖျောင်းနိုင်ရဲ့အဓိက level ကိုဘာနဲ့သုံးလဲဆိုလို့ရှိရင် luminous flat နဲ့သုံးဘာကြောင့်လဲဆိုလို့ရှိရင်ဒီကော light ဆိုရင်အဲ light ဆိုတာနေပြီးတော့ထုတ်ပြီးတယ်ဆရာတို့တနည်းအားဖြင့်ပြောမယ်ဆိုပါဝအရေးမြင့်လို့ပြောလို့ရတယ် luminous power လို့ပြောလို့ရတယ်ဒါဆိုရင်အဲ့ဒီဖျောင်းနိုင်ပြီးတော့ဆရာတို့အလင်းနဲ့စပြီးတော့ထွက်လာတယ်အလင်းနဲ့ထွက်တဲ့အခါမှာဒီဖျောင်းနိုင်ကလို့ပြောနေဆိုလို့ရှိရင်ဆရာတို့အမ် grade 11မှာဆရာတို့တခုသင်ခဲ့ပြီအဲ့တော့ကျတော့ speed နဲ့သက်ဆိုင်ဖျောင်းနိုင်ရဲ့အလင်းကလာတဲ့ speed နဲ့တဲ့မီးရောင်တစ်ချောင်းကလာတဲ့အလင်းရဲ့ speed တူလားမတူဘူးလားဆိုတော့မီးတဲ့ပေးကုန်လို့မျိုးပေါ့နော်ဒါပေမဲ့ speed ကကျတော့ speed of light ကတော့အမြင်နဲ့ constant လीသူက constant ဒါပေမဲ့ဟိုဘယ်လိုပြောမလဲ median change သွားတဲ့အခါမျိုးမှာဆရာတို့ဘာဖြစ်နိုင်လဲဆိုရင်သူ့ရဲ့ speed ကကျော့သွားတယ်ဒီမှာကြတော့ဆရာတို့ကဖျောင်းနိုင်ကလာတဲ့မီးနဲ့မီးကြောင်တစ်ချောင်းကလာတဲ့မီးတရားဝတ်အားရှိတဲ့မီးကြောင်တစ်ချောင်းကလာတဲ့မီးတို့ကြတော့ luminous intensity ကဘယ်သူကပုံများပါလဲဆိုမီးကြောင်ကပုံပြီးတော့များတော့ဘာကြောင့်ပုံပြီးတော့များအလင်းပေးမှုအပုံပြီးတော့ပြင်းအားများသွားတဲ့အတွက်ကြောင့်ဒါကြောင့်ဆရာတို့ဒီဖျောင်းနိုင်ကလာတဲ့ luminous intensity ကိုဒီမှာပုံလေးနဲ့တော့ဖော်ပြထားတယ်ဒီမှာဂွင်းအဝိုင်းလေးဘာလို့ဝိုင်းလာလဲဆိုလို့ရှိရင်အဲ့ဂွင်းအဝိုင်းလေးကအဲဒီမှာပြန်ပြမယ်ပေါ့နော်ဒါလေးကအဲ့ဒါဒီဆရာတို့က solid angle လို့ပြောလို့ရတယ် solid angle ဆိုတာ down မဟုတ်ပါဘူးเนาะသူက cross section ရဲ့ area ကိုအဲတနည်းအားဖြင့်ပြောမယ်ဆိုရင် cross section ရဲ့ area နဲ့ radius ကိုအချိုးချထားခြင်းဆိုတော့တနည်းအားကိုကြာပြီပေါ့ဝိထုတစ်ခုပုံကိုကြာပြီပဲပြုပြီးစီသို့မဟုတ်ကျမ်းမြင်ပုံကိုကြာပြီပဲပြုပြီးစီနောက်ကိုဆရာတို့ကဘာလို့ခေါ်လဲဆိုလို့ရှိရင် aluminum ကိုခေါ်ပါတယ်ကဲဒါကတော့ဆရာတို့အနောက်မှာသင်ရမှာပေါ့เนาะဒါကြောင့်မို့ဆရာတို့က solid angle ရဲ့ SI unit ကိုဘာနဲ့သုံးလဲဆိုလို့ရှိရင် stereoian ဆရာတို့သုံးပါတယ်။ကဲဒါဆိုလို့ရှိရင်သူ့ရဲ့သင်္ကေတကိုဆရာတို့က S နဲ့သုံးတယ်။အနောက်မှာကကြတော့ဆရာတို့ radian နော် radian အဲ့ဒါကိုမှဆရာတို့ကအရှိက SD ဆိုပြီးတော့ထည့်လိုက်ရတယ်။ stereoian ဆိုပြီးတော့ဆရာတို့သုံးလို့ရတယ်နော်။
ကဲဒါဆိုလို့ရှိရင်ဆရာတို့နောက်ထပ်တစ်ခုဆက်ပြီးတော့ပြောရမှာ sterility ဆိုတာဒီဘာကိုပြောတာလဲဆိုလို့ရှိရင် solid angle sustained as a sign of the humidosphere by unique area on its surface တို့တောင်းတာဆိုလိုချင်တာကဘာလဲဆိုလို့ရှိရင်ဆရာတို့ sterility ဆိုတာဒီတယူနစ်စက်လုံးရဲ့မျက်နှာပြင် area တယူနစ်ကတဲ့ဒီစက်လုံးရဲ့ပဟိုမှာခံဆောင်တာတဲ့နော် solid angle 1 stereo ဆိုပြီးတော့ဆရာတို့အသုံးပြုလို့ရပါတယ်တဲ့ဒါကြောင့်မလို့ဆရာတို့က a solid angle sustained by the center by the whole surface area of the sphere ဆိုလိုချင်တာကဆရာတို့ဒီစက်လုံးရဲ့နော်ပဟိုမှာခံဆောင်ထားတဲ့သို့မဟုတ်စက်လုံးရဲ့မျက်နှာပြင် area တစ်ခုလုံးပေါ်မှာခံဆောင်ထားတဲ့ solid angle ကိုဆရာတို့ဘလောက်နဲ့သုံးလို့ရလဲဆိုလို့ရှိရင် 4 by stereo နဲ့ဆရာတို့သုံးလို့ရပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့ဒီအရှိကအပိုင်းဖြစ်တဲ့ luminous intensity ကလည်းဆရာတို့ဖတ်မှန်ပြီးတော့ဖွဲထွက်လာတယ်။ဗာပြီးသွားပြီဆိုလို့ရှိရင်ဆရာတို့ solid angle တခုပြီးသွားပြီဆရာတို့ပြောလို့ရတယ်။အဲ့ဒီမှာဆရာတို့4 by ဘာကြောင့်သုံးသေးလဲဆိုလို့ရှိရင်ဒါအနည်းငယ်လေးဆရာတို့ထပ်ပြီးတော့ရှင်းပြလို့တော့ရသေးတယ်ပေါ့နော်။ခုနကတော့ကျတော့ဆရာတို့က omega r is equal to a by r square. a by r square ဆိုတော့ဆရာတို့ကဒီမှာဒီ sphere တခုနေနဲ့သုံးထားတာလေ။နော်။sphere တစ်ခုအနေနဲ့သုံးတာအဲ့တော့ဆရာတို့ solid angle ကိုအမည်ပေးထားတာတောင်းတော့မဟုတ်ဘူး a by r အချို့ဒါကြောင့်မလို့ a by r square ဆိုပြီးတော့ဆရာတို့သုံးတာအဲ့တော့ a တန်ဖိုးကြီးတဲ့အခါမှာ r တန်ဖိုးကတပြေးနဲ့ပါဖြစ်သွားမှာဆိုနေမယ် a တန်ဖိုးကြီးတဲ့အခါမှာ r တန်ဖိုးငယ်တယ်ဆိုတာဒီဒါဆရာတို့ပြောမယ်ဆိုလို့ရှိရင်ဒီက a က sphere တစ်ခုဖြစ်တဲ့လို့ရအောင်ဆရာတို့ sphere ရဲ့ formula sphere area ကျတော့4 by r square 4 by r square by r square ဖြစ်တဲ့လို့ရအောင်ဘော r square ကြီးတော့4 by ဆိုပြီးတော့ဆရာတို့ဖတ်အဲ့ဒါမျိုး4 by stereo ဆိုပြီးတော့အဓိကတုံချင်မယ်ဖြစ်ကဲဒါဆိုလို့ရှိရင်ဆရာတို့နောက်ထပ်တစ်ခုဆက်ပြီးတော့ပြောပါမယ်ဒီတော့ဆရာတို့နောက်တစ်ခုကကြတော့ luminance ဆိုတဲ့အပိုင်းပေါ့နော် luminance ဆိုတာကကြတော့အလင်းရောင်တောက်ပမှုကဲဒါဆိုလို့ရှိရင်ဆရာတို့အလင်းရောင်တောက်ပမှုဆိုတာဒီတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်သူဒီ luminous intensity per unit area of light traveling in given direction ဒါကဒီပေးထားတဲ့ဥတည်ကြအတိုင်းမှာအလင်းသွားရလမ်းကြောင်းမှာတယူနစ် area နဲ့သက်ဆိုင်တဲ့ luminous intensity အလင်းပြင်းအောင်ပြောလို့ရတယ်ဒါဆိုလို့ရှိရင်ဆရာတို့အလင်းဖြတ်သွားတဲ့လာရဘက်ကခုမှရှိတယ်တယူနစ် area ပေါ့အလင်းလွတ်ပေးနိုင်တဲ့ intensity ပြင်းအားကိုဘာလို့ခေါ်လဲဆိုလို့ရှိရင် luminous တုံးပါအဲ့တော့ဆရာတို့က luminous and luminous intensity လို့ခေါ်တဲ့ IV နဲ့ luminous နဲ့မှာမတူညီ क्वे ပြချာနာတာဒီကိုပြောပြအဲ့တော့ကကြာတော့သူရဲ့ simple တစ်ခုနောက်ဘွားကြာတော့ဆရာတို့ဘာလဲဆိုလို့ရှိရင် luminous intensity ဆိုတာတော့ငါခုနကတော့ဆရာတို့ပြောခဲ့ပါတယ်ဒါဒီဘာလို့ပြောထားလဲဆိုလို့ရှိရင်ဆရာတို့ဒီအလင်းလွတ်ပေးတဲ့နော်တနည်းအားဖြင့်အလင်းလွတ်ပြင်းအားက solid angle တယူနစ်မှာအလင်းလွတ်ပြင်းတကွာနေပြီးတော့လာရတစ်ခုအတိုင်းထုတ်လွတ်လိုက်တဲ့အလင်းလွတ်ဆွမ်းအားကိုတိုင်းတာ system တစ်ခုအခုဆရာတို့ကဒီ luminous မှာကကြတော့တယူနစ် area ပေါ်မှာတိုက်ရောက်တယ် luminous intensity လို့ပြောတာဒါလေးရမတူဘူးပေါ့နောက်တစ်ချက်ကကြတော့ luminous intensity ကသူ့ရဲ့ symbol က IV ပေါ့အခု luminous ကကြတော့ LV ပေါ့မှတ်တတ်ပါတယ်နော်မှတ်တတ်ပါတယ်အဲ့ဒါလေးတစ်ချက်သတိထားပါခေတ္တဆိုလို့ရှိရင်ဆရာတို့ကသူ့ရဲ့ SI unit ကိုဘာနဲ့သုံးလဲဆိုလို့ရှိရင် candle ပေါ့မီတာ square နဲ့သုံးပါတယ်ဘာကြောင့် meter square နဲ့သုံးတာလဲဆိုလို့ရှိရင် per unit area ဆိုတဲ့အတွက်ကြောင့်ဆရာတို့ကသူ့ကိုပြောမယ်ဆိုလို့ရှိရင်အမ်ဒီမှာဆိုလို့ရှိရင် every is equal to luminous intensity ကိုကြတော့ဆရာတို့က IV လို့သုံး IV by a ဒါကြောင့်မို့ဆရာတို့ကသူ့ကိုဘာလို့ပြောလို့ရလဲဆိုလို့ရှိရင် LV square equal to IV by a နဲ့ပေါ်ပြလို့ကြောက်ဒါကြောင့်မို့သူ့ရဲ့ SI unit ကိုတော့ပြောမယ်ဆိုလို့ရှိရင် IV ရောကြတော့သူ့ရဲ့ unit candle လို့နောက်တစ်ခါကြတော့ area ကြတော့ meter square meter square အပေါ်တော့ per meter square ဖြစ်သွားတယ်အတွက်ကြောင့်ဆရာတို့ candle of meter square ဆိုပြီးတော့သုံးပါတယ်အဲ့တော့ဒီမှာ level ဆရာသူ့ကိုမြင်သာဆုံးဥပမာလေးတစ်ခုနဲ့ပြသထားပါတယ် luminous နဲ့ in luminous ကကြတော့ဆရာတို့ဘာကွာလဲဆိုလို့ရှိရင်ဒီ luminous ဆိုတာကကြတော့ပြောမယ်ဆိုလို့ရှိရင်တယူနစ် area ပေါ့တက်ရောက်တဲ့ luminous intensity လို့ပြောလို့ရပြီးတော့ in luminous မှာကြတော့ဘာလဲဆိုလို့ရှိရင်တော့ total luminous flux incident on the surface of unit area. The unit area ပေါ်ကို
ပတ်ရောက်တဲ့တနည်းအားဖြင့်အလင်းရိုက်ခတ်တဲ့စွတ်စွတ်သော luminous flat ကိုတနည်းအားဖြင့်အလင်းသို့ဆွမ်းအောင် illuminant လို့ခေါ်ပါတယ်။ illuminant ရဲ့စင်ပေကတော့ EV နဲ့သုံးပါတယ်။ဒါဆိုလို့ရှိရင်ဆရာတို့သူကြတော့ဘယ်လိုမျိုးတိုင်းတာလဲဆိုလို့ရှိရင် It is measure of how much an incident light illuminate the surface. အဲ့တော့ဆရာတို့ဒီ surface area တစ်ခုပေါ်မှာနော်အလင်းရိုက်ခတ်တဲ့အခါဘယ်လောက်အလင်းကြောင်ရောက်မှုရှိသလဲဆိုတာကိုတိုင်းတာလေ။တရားလို့ဆရာတို့ပြောပါလိမ့်မယ်။ဒါကြောင့်မလို့ဆရာတို့ကသူ့ရဲ့ formula ကကြတော့အဓိကက EV is equal to 5 by A နဲ့သုံးပါ။ Okay, 5 by A နဲ့သုံးတယ်ဆိုလို့ရှိရင်အဲ့5 by A ကနေပြီးဆရာတို့ထပ်ပြီးတော့ခွဲလို့ရတယ်။ထပ်ပြီးတော့ဖွဲလို့ရတယ်ဆိုတာကကျတော့ file နေရာမှာကကျတော့ဆရာတို့ခုနကတော့ဒါတုံးခဲ့တာဒီဘာနဲ့တုံးခဲ့တယ်ဆိုလို့ရှိရင် IV is equal to နော် IV is equal to 5 by omega နဲ့ဆရာတို့တုံးခဲ့အခုကကျတော့ဆရာတို့က5 by omega မှာ5ကိုပြန်ပြီးတော့တုံးခဲ့တယ်ဆိုလို့ရှိရင်ဆရာတို့ဘာလုပ်လိုက်လဲဆိုလို့ရှိရင်သူ့ဒီဟိုအလေးပေါ့ပြောပါဆိုလို့ရှိရင် file ကိုတက်တက်ယူလိုက်တော့ IV နဲ့ omega နဲ့မြောက်ဟုတ်ပြီနော်အဲ့တော့ဆရာတို့က IV is equal to 5 by omega အဲ့တော့ phi ကိုလိုချင်တာဖြစ်တဲ့အတွက်ကြောင့် phi is equal to iv omega ဟောဒါဆိုရင် iv omega ပေါ့။အေးရတော့ a ပဲ။အဲ့ဒီမှာ omega နေရာမှာဆီရောကဘာပြန်ဝင်မလဲဆိုလို့ရှိရင် omega နေရာမှာက a by r square ဝင်တယ်။ဒါကြောင့်မို့ဆီရော omega နေရာမှာ a by r square ဝင်အပေါ်က a နဲ့အောက်က a နဲ့ချေတော့ iv by r square ဆိုတဲ့ formula လေးတူဖြစ်တည်လာ။ဒါကြောင့်မို့ဆီရောကပြောမယ်ဆိုလို့ရှိရင် A ဟာဆိုလို့ရှိရင်အဓိကဒီမှာဘာကိုပြောထားလဲဆိုလို့ရှိရင် illuminant surface area တနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင်အလင်းရောင်ပေးမှုဒီ surface area ပေါ်မှာအလင်းရောင်ပေးမှုကိုဆက်ဘာနဲ့တုံးလဲဆိုလို့ရှိရင် A နဲ့တုံးတယ် luminous plus ကိုကြတော့တနည်းအားဖြင့် IV omega နဲ့တုံး omega ဆိုတာဒီ solid angle ကိုပြောလို့ရတယ်ဒါကြောင့်လို့ illuminant ရဲ့ assign unit ကိုကြတော့ zero က last နဲ့တုံးပါတယ် LS ပေါ့နော်ဆိုတော့ကသူ့ရဲ့ formula ကို zero ကပြောမယ်ဆိုလို့ရှိရင်last နဲ့တုံးနေဆိုရင်အဲ့ဒီ last ဘာနဲ့တုံးနေဆိုလို့ရှိရင်နောက်ထပ်တစ်ခုကကြတော့ luminant per meter square အဲ့ဒီမှာဆရာတို့ကဒီက m နဲ့ဒီမှာက meter square ဆိုတဲ့အတွက်ကြောင့်တစ်ခုချိန်မယ်ဆိုပြီးတော့ m meter square ဆိုချင်မှားသွားပြီပေါ့နော်။ဘာကြောင့်လဲဆိုလို့ရှိရင်ဒီက lm ဒီဘာကိုပေါ်ပြလဲဆိုလို့ရှိရင် lumen ကိုပေါ်ပြပါတယ်။ဒါဆိုလို့ရှိရင်ဒီက meter square ခါကြတော့ဘာကိုပေါ်ပြလဲဆိုလို့ရှိရင် area ပေါ်ပြ။ကဲဒါဆိုလို့ရှိရင်ဆရာတို့ထပ်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဒါကပါလာတယ်ဆိုလို့ရှိရင် reading areas in school study halls need potent walking lines တို့တော့ဆိုလိုချင်တာကဆရာတို့ကျောင်းစာသင်ခန်းမှာဒီမှာစာကြည့် area မှာအလင်းရောင်ကောင်းမယ်ပို့အတွက်လိုအပ်တယ်နော်လိုအပ်ပါတယ်ဒါကြောင့်မလို့ဆရာတို့ကပြောမယ်ဆိုလို့ရှိရင် the minimum average illuminance should be 500 lux wizard high uniformity and low gain ဆိုပြီးတော့သုံးပါဆိုလိုချင်တာကဆရာတို့အလင်းရောင်ဆူးရှားမှုနည်းပြီးတော့အလင်းပမာဏမျက်မျှတတအားကောင်းတယ်အလင်းမျိုးအနည်းဆုံးတော့ဆရာတို့ဘယ်လောက်လို့သုံးပါမယ်ဆိုလို့ရှိရင် luminous 500 lux ကိုဆရာတို့ဘာဖြစ်လဲဆိုလို့သုံးသင့်ပါလေဆိုပြောလို့ရပါဒါဆိုလို့ရှိရင်ဆရာတို့သူ့ရဲ့ quantity တစ်ခုချင်းစီတော့ပြီးသွားပြီပေါ့နော်စုစုပေါင်းဆရာတို့က photometric quantity ၄ခုရှိပါတယ်အဲ့ဒါကကျတော့ luminous plus ရဲ့ luminous intensity ရဲ့illuminant ရဲ့ luminant ရဲ့ဒီ၄ခုစလုံးဆရာတို့ပြီးသွားပြီအဲ့တော့အဲ့၄ခုစလုံးပြီးသွားပြီဆိုလို့ရှိရင်နောက်ထပ်တစ်ခုဆက်ပြီးတော့သွားပါနောက်ထပ်ခေါင်းစဉ်လေးတစ်ခုကဂျာတော့ဆရာတို့ဘာလာမလဲဆိုရင် inverse square of illuminant ဆိုလို့ဂျာတော့က inverse square law ဆိုတာကဆရာတို့ grade 10လောက်မှာတည်းကဒါစတင်ပြီးတော့မြင်တွေ့လာရတဲ့အရာအဲ့တော့ greater than တော့ဆရာတို့မြင်တွေ့ခဲ့တဲ့ inverse square law ကဘာလဲဆိုလို့ရှိရင် Newton gravitational law เนาะ Newton ရဲ့ dresser ရနေအောင်ဆိုလိုချင်တာကဒီ mass လို့ခေါ်တဲ့ drag two ပေါ့เนาะ drag two ရှိတဲ့အရာဝိထုတိုင်းအရာဝိထုတိုင်းမှာတစ်ခုနဲ့တစ်ခုဆွဲနေအောင်ဆွဲနေအောင်ဆိုတာရှိတယ်အိုကေဆရာတို့ဒီလိုဆွဲနေအားတွေကအရာဝိထုတစ်ခုနဲ့တစ်ခုနီးကလာလေတဲ့ပို့ပြီးတော့ဆွဲငင်အားပို့ပြီးများလာတယ်ဝေးกว่าသွားမယ်ဆိုရှင်ဆွဲငင်အားတဖြည်းဖြည်းနဲ့ရော့ရော့သွားပြီဒါဆို force နဲ့ distance နဲ့က inversely proportional ပြောင်းပြန်အချိုးကြတယ်ပေါ့နော်ဒါကကြတော့ဆရာတို့အားနဲ့သက်ဆိုင်ပြီးတော့ပြောတာ
အဲ့တော့နောက်တစ်ခု grade 11ကိုထပ်ပြီးတော့ရောက်တော့လဲပဲဆရာတို့ကုလောင်တော့ invest ကိုလို့ပေါ့ဆိုလို့ကျွန်တော်က basic debt မှာကြတော့ electric charge ပေါ့နော် electric charge မှာကြတော့ဆရာတို့နှစ်မျိုးရှိတယ် positive charge နဲ့ negative charge နဲ့ light charge ဆိုရင် repair and light charge ဆိုလို့ရှိရင် attract ဒါတွေကတော့ဆရာတို့သိပြီးသားတွေပေါ့နော်အဲ့တော့ဒီ charge တွေကဥပမာမျိုးတူတဲ့ charge တွေဆိုလို့ရှိရင်တစ်ခုနဲ့တစ်ခုနီးကပ်လာလိမ့်ဒီ proportion force ကပို့ပြီးတော့များလာလိမ့်ဒီပဲဝေးกว่าသွားလိမ့်လေသူ့ရဲ့ repulsive force ကနည်းသွားလိမ့်ဒီပဲအဲ့တော့မျိုးမတူတဲ့ NI charge တွေဆိုလို့ရှိရင်လည်းပဲနီးကပ်လာမယ်ဆိုလို့ရှိရင်တစ်ခုနဲ့တစ်ခုက attractive force ပို့ပြီးတော့များလာမယ်ဝေးသွားမယ်ဆိုလို့ရှိရင် attractive force နည်းသွားမယ်အေးဒီမှာလည်းပဲဆရာတို့ထပ်ပြီးတော့ပြောရတော့မှာပါ Illumina နဲ့သက်ဆိုင်ပါတူအောင်ဆိုလို့ရှိရင်ဆရာတို့ဒီ inverse square law လို့ဘာကြောင့်ခေါ်ဆိုသွားတာခုနကတော့ကဆရာတို့သုံးခဲ့တဲ့အဲမှာ EV is equal to IV by R square နဲ့ဆရာတို့ဖော်ပြခဲ့အဲ့ဒီမှာဆရာတို့ရှိရင်ဆရာတို့ Illumina လို့ခေါ်တဲ့ဒီအလင်းတောက်ပမှုอ่ะဆိုလို့ရှိရင်အကွာအဝေးနှစ်ထပ်နဲ့ပြောင်းပြန်ချိုးကြခုနကအရှင်းမှာပြောခဲ့တဲ့ဥပမာလေးတစ်ခုနဲ့ပဲဆရာတို့ပြန်ပြီးတော့ပြောမယ်ဆိုလို့ရှိရင်ဆိုကြပါစို့ပေါ့ဆရာတို့ဒီမှာနေရန်လေးတစ်ခုရှိတယ်နော်ဒီမှာဒါလေးရဲ့နေရန်လေးပေါ့အဲ့ဒီနေရန်ကိုဆရာကဒီနေရာနေပြီးတော့ light source အလင်းဓာတ်မီးလေးတစ်ခုနဲ့ပေါ့နော်သူ့ဆရာတို့မီးထုံးမယ်ဆိုလို့ရှိရင်ဒီလောက်လောက်လေးပဲဆရာတို့တက်ရအောင်တက်ရအောင်ဒါဆိုလို့ရှိရင်သူ့ရဲ့ပြင်းအားအရင်မှဖြစ်နေတယ်ဆိုလို့ရှိရင်များနေတယ်လို့လည်းပြောလို့ရတယ်အလင်းကျရောက်မှုအလင်းတောက်ပါမှုလည်းပဲပို့ပြီးတော့များနေနေမယ်အိမ်မှာကိုယ့်ကိုစမ်းကြည့်လို့ရတယ်နော်ဓာတ်မီးလေးနဲ့အုတ်ဉာဏ်နာလေးကပ်ပြီးထိုးကြည့်တာနောက်ရောက်ရှင်အဲ့ဓာတ်မီးလေးကိုခဏဖယ်လိုက်မယ်ဖယ်လိုက်ကဲဒါဆိုလို့ရှိရင်ခဏလေးဖယ်လိုက်ပြီးတော့ဆရာတို့ဒီဓာတ်မီးလေးကိုခက်ဝဲဝဲလေးထားလိုက်ဒီလောက်လောက်လေးမှာဆရာဓာတ်မီးလေးကိုထားလိုက်အဲ့တော့ဆရာကဒီဓာတ်မီးလေးကိုထားလိုက်မယ်ဆိုရှင်သူအလင်းကျရောက်တဲ့ area တော့ဘာဖြစ်လာမလဲဆိုရင်နည်းနည်းလေးကျယ်လာမယ်ပေါ့နော်အဲဒါပေမဲ့ဆရာတို့တချို့သောဓာတ်မီးတွေကကျတော့အလင်းနှန်းကိုခြုံခြိမ်လာတနည်းအားဖြင့်အလင်းအားကောင်းအောင်လုပ်လို့ရတယ်အလင်းမှိန်သွားအောင်လုပ်လို့ရတယ်ထားပါတော့ဒါပေမဲ့တတ်တမန်လေးဖြစ်နေဆိုလို့ရှင်သူ့ရဲ့အလင်းကခုနကတော့လင်းမအောင်လားဆိုရှင်အလင်းတောက်ပေါက်မှရှိပါအောင်လားဆိုလို့ရှင်မရှိတော့ပါဘူးဘာကြောင့်လဲဆိုရင်အကွာဝေးများသွားတဲ့အတွက်ကြောင့်ဖြစ်ပါတယ်ဒါကြောင့်လို့ဆရာတို့ကဒီ license အလင်းတစ်ခုอ่ะဆိုလို့ရှိရင်နည်းနည်းလေးတစ်ခုပေါ့ကြာရောက်မှုကအကွာဝေးနီးနေမယ်ဆိုလို့ရှိရင် illumination ကပို့ပြီးတော့များမယ်အကွာဝေးဝေးလာတာနဲ့အမြအာတန်မှုများလာတာနဲ့အမြ illumination မှာဘာဖြစ်သွားမလဲဆိုလို့ရှိရင်နည်းသွားမယ်ဆရာပြောလို့ရနောက်ဆရာတို့ကသူ့ကိုဘာလို့ခေါ်လို့ရလဲဆိုရင် inverse square လို့ခေါ်လို့ရဒါကြောင့်လို့ဆရာတို့က EV is equal to IV by R square မှာโอเคဒါဆိုတော့ down down mode နဲ့ထည့်သွင်းပြီးတော့စဉ်းစားရမယ်ဆိုလို့ရှိရင် IV cos theta by R square နဲ့ဆရာတို့ဘာဖြစ်လဲဆိုလို့ရှိရင်ပေါ်ပြကြပါမယ်ဒါကတော့ဆရာတို့ထုံးစံနိုင်မယ်ဒါ grade 10လောက်မှာတည်းကဆရာတို့ sin cot tan cot sec cos sec တွေနဲ့တွက်တဲ့နည်းနဲ့ပဲဒီ formula လေးကိုအတိအကျအဖြစ်ထုတ်ထားခြင်းကိုဆရာတို့ပြောလို့ရအောင်နော်โอเคကဲဒါဆိုလို့ရှိရင်ဆရာတို့ဒီမှာက formula နောက်ထပ်တစ်ခု EV နေရာကနေပြီးဆရာတို့ပြန်ပြီးတော့ခွဲထွက်လာတာပါ IV cos theta by R square. ဒါကြောင့်လို့ဆရာက EVR ဆိုလို့ရှိရင် at any point on the surface is inversely proportional to the square of the distance between source and surface. ဆိုလို့ကျွန်တော်ကဆရာတို့ဒီအလင်းရောင်တောက်ပါမှုပြောရမယ်ဆိုလို့ရှိရင်အဲ့တော့ဆရာတို့ဒီအလင်းရောင်တောက်ပါမှုအလင်းရောင်ပေးနိုင်မှုတောက်ပါမှုနဲ့ပြောလိုက်မယ်ဆိုလို့ရှိရင်ဆရာတို့ luminance ဆိုပြီးတော့ဖြစ်သွားအောင်နော်အဲ့တော့ဆရာတို့ဒီမှာ illuminance ဆိုတာကပြောရမယ်ဆိုလို့ရှိရင်အလင်းရောင်ပေးနိုင်မှုဆိုတာဒီအကွာအဝေးတနည်းအားဖြင့် source နဲ့ surface ကြားကအကွာအဝေးနဲ့ inversely proportional ပြောင်းပြန်ချိုးကြတယ်။ဒါကြောင့်မလို့ဆရာကသူ့ကိုဘာလို့ခေါ်လဲဆိုလို့ရှိရင် this is known as inverse square law of illumination လို့ဆရာတို့သုံးလို့ရပါတယ်။ဒါဆိုလို့ရှိရင်ဆရာတို့ဒီအခန်းရဲ့အတီးအောင်ပြရဒီမှာပြီးဆုံးသွားပြီလို့ပြောလို့ရပါဘောနော်။ Okay အဲ့ဒါဆိုလို့ရှိရင်ဆရာတို့သူတို့နဲ့သက်ဆိုင်နဲ့ပါစပြီးတော့သွားမယ်ဆိုလို့ရှိရင် example လေးကိုစပြီးတော့သွားပါမယ် Okay အဲ့တော့ဆရာတို့ဆက်ပြီးတော့သွားမှာကဘာလဲဆိုလို့ရှိရင် example 7.7 ပေါ့နော် 7.7 မှာကကြတော့ a 100 watt fluorescent lamp has a luminous intensity of 35 candela
ဆယ်လို့တစ်ဆယ်ဝက်အားရှိတဲ့မီလုံးတစ်လုံးပေါ့နော်အဲ့ဒီတစ်ဆယ်ဝက်အားရှိတဲ့မီလုံးလေးတစ်လုံးကပေးဆွဲနဲ့အလင်းပြင်းအားက35 kan dollar ရှိတယ်ဒါဆိုလို့ရှိရင်သူ့ရဲ့ luminous flat ကဘယ်လောက်လဲဆိုပြီးတော့ဆရာတော်ကမေးထားတယ်အဲ့တော့မေးထားတဲ့အခါမှာဆရာတော်ဒီမှာတစ်ချက်သိထားမှာပါတန်းလို့ကတော့တောင်းထားတဲ့အတွက်ကြောင့်ဆရာတော်အဲ့ဒီတန်းဝက်ကြီးကိုထည့်သွင်းပြီးတော့အသုံးပြုအောင်လားဆိုတော့မတော့အောင်ဒီထဲမှာလည်းဆရာတို့ unit နဲ့မပါအဲ့တော့ luminous intensity ကကျတော့ဆရာတို့ပါလဲဆိုလို့ရှိရင် IV ပေါ့နော် IV တန်းမို့ပေးထားတယ်အဲ့တော့ဆရာတို့ IV တန်းမို့ကျတော့35 candle ဖြစ်ပြီးတော့ luminous flat ကိုဆရာတို့ရှာဟိုင်းအဲ့တော့ luminous flat ဆိုတော့ဆရာတို့ဒီနေ့အချင်းပြောမယ်ဆိုရင် fine fine ရှာဟိုင်းဆိုတော့ IV is equal to 5 by omega နဲ့ဆရာတို့ကတော့ဒီနေ့အချင်းပြောမယ်ဆိုရင်ပေါ့နော်အခုကကျတော့ဆရာတို့ find တော့ကကျတော့ tidan formula ရှိတာဆိုလို့ရှိရင်မရှိဘူး IV နဲ့သက်ဆိုင်တဲ့ formula ပဲရှိခဲ့ဒါဆိုရင်ဘာလို့နေလဲဆိုရင် omega ဆရာတို့ဒီ 100 watt fluorescent lamp ကိုဆရာတို့ကတနည်းအားဖြင့်ဒါအလဲထုတ်ပေးမယ်ဆိုလို့ရှိရင်သူဒီ solid angle နဲ့သက်ဆိုင်သွားပြီပေါ့နော် solid angle ကကျတော့ omega is equal to 4 by stereo နော် stereo နော်အဲ့ဒီတော့ဆရာတို့ဒီမှာသူ့ကိုဘာလို့နေဆိုလို့ရှိရင်လိုချင်တာကဘာကိုလိုချင်တာလဲဆိုရင် phi ကိုလိုချင်တာ။ဒါကြောင့်မလို့ phi is equal to iv omega. အဲ့တော့ iv ကကျတော့ 0 ဘယ်လောက်လဲဆိုလို့ရှိရင် 35. omega နေရာမှာကျတော့ 0 4 by ထည့်ထားတယ်။ 4 က 4 ပဲ။ pi တန်ဘောကျတော့ 3.142 နဲ့ 0 မြောက်လိုက်တော့ဘယ်လောက်ရအောင်လဲဆိုလို့ရှိရင် 439.8 lumen ဆိုတော့ရရှိပါလိမ့်။ဒီတော့ဆရာတို့ဒီထဲမှာဒါမှတ်စရာလေးပေါ့နော်။မှတ်စရာလေးနည်းနည်းလေးပြောပြပေးမယ်။အဲ့တော့ကကြတော့ဗာလေးဆိုလို့ရှိရင်ပထမဆုံးချက် luminous flat ပေါ့အဲ့တော့ luminous flat ကိုကြတော့ဆရာတို့က symbol အရသုံးမယ်ဆိုလို့ရှိရင် fine နဲ့သုံးတယ်သူ့ရဲ့ unit ကကြတော့ဆရာတို့ဗာနဲ့သုံးမယ်ဆိုလို့ရှိရင် lumen နဲ့သုံး Okay သူမှာ formula ရှိတာဆိုရင်မရှိဘူးဒါဆိုလို့ရှိရင်နောက်တစ်ခါကြတော့ဆရာတို့ပြောမယ်ဆိုလို့ရှိရင် solid angle ပေါ့အဲ့တော့ပြောမယ်ဆိုလို့ရှိရင်ဆရာတို့ solid angle ကို symbol နဲ့သုံးမယ်ဆိုလို့ရှိရင် omega နဲ့သုံးဒါဆိုလို့ရှိရင်သူ့ရဲ့ unit ကကြတော့တကယ်တမ်းက e / r square ဆိုလို့ရှိရင် unit ကကြည်သွားမှာလေ unit ကကြည်သွားမှာသို့တော့ဆရာတို့ကသူ့ကိုဘာနဲ့တုံးလဲဆိုလို့ရှိရင် stereon နဲ့တုံးတဲ့ sr ပေါ့ unit ကဆိုတော့ဆရာတို့ formula သူ့မှာရှိတယ်အဲ့ဒီ formula ကဘာလဲဆိုလို့ရှိရင်နောက်ဆုံးမှာဆရာ formula ပြပေးမယ်နော် omega is equal to e / r square အဲ့ဒါပြီးပြီဆိုလို့ရှိရင်ဆရာတို့နောက်တစ်ခါကျတော့ luminous intensity အဲ့တော့ luminous intensity ကကြတော့ဆရာတို့ဘာနဲ့တုံးလဲဆိုလို့ရှိရင်သူ့ရဲ့ symbol ကော IV နဲ့တုံးသူ့ရဲ့ unit ကိုပြောမယ်ဆိုလို့ရှိရင်ဆရာတို့က candela နဲ့တုံးပြီးတော့သူ့မှာ formula တိတိကျကျရှိတယ်အဲ့ဒါကကြတော့ဘာလဲဆိုလို့ရှိရင် IV is equal to 5 by omega အဲ့တော့ luminous PV ဆိုလို့ရှိရင်ဆရာတို့က luminum luminum ကကြတော့ဆရာတို့ဘာလဲဆိုလို့ရှိရင် AV သူ့ရဲ့ unit ကကြတော့ဆရာတို့က candela parameter square ဖြစ်ပြီးတော့သူ့ရဲ့ formula ကိုခုနကတော့ဆရာရေးပေးခဲ့ပါတယ်။ဘုပြန်ပြီးတော့ရေးလိုက်ပါမယ်။ every is equal to iv by a နဲ့သုံးပါတယ်။အဲ့တော့နောက်ဆုံးလဲကြလဲကြအောင်ဆရာတို့ဘာလာမလဲဆိုလို့ရှိရင် illuminant အဲ့တော့ illuminant ကကြတော့ဆရာတို့ဘာနဲ့သုံးမလဲဆိုလို့ရှိရင်သူ့ရဲ့ symbol က ev ဖြစ်တယ်။ ev ဖြစ်ပြီးသူ့ရဲ့ formula ကဒီမှာဆိုရင်တော့ unit ကိုအရင်ဆုံးပြော unit ကကြတော့ last ဖြစ်ပြီးတော့သူ့ရဲ့ formula ကိုပြောမယ်ဆိုလို့ရှိရင်ဆရာတို့က formula ကအဓိကတော့ဒီမှာသုံးတာကကြတော့ every is equal to iv by a နဲ့လည်းသုံးတယ်ဒါမှမဟုတ်လို့ရှိရင်ဆရာတို့ကသူ့ရဲ့ symbol formula ဖြစ်တဲ့ iv cos theta by r square နဲ့သုံးအောက်က formula ကတော့တော်တော်များများသုံးနေသုံးပါရှိတယ်ပေါ့နော်ဒါလေးကကြတော့ဒါเจ้าหน้าที่อีกเนี่ยอธิกอ่ํามาพอပါပဲฟอร์มูลาများတဲ့အတွက်ကြောင့်မိသွားမှာဆိုတဲ့အတွက်ကြောင့်ဒီလိုမျိုးလေးမှတ်ထားမယ်ဆိုလို့ရှင်ပို့ပြီးတော့အဆင်ပြေပါတယ်နောက်တစ်ခုကကြတော့ဆရာတို့ example 7.8 ကိုရပါတော့ဒီပုံစံတွေကကြတော့ပြောပါမယ်ဆိုလို့ရှင်ဆရာတို့နှစ်ပိုင်းဖွဲ့ပြီးမိထားတဲ့မိခွန်းတွေပြောလို့ရပါတယ်ကဲဒါဆိုပြီးဆရာတို့ဆက်ပြီးတော့ကြည့်လိုက်အောင်ဆက်ပြီးတော့ကြည့်မယ်ဆိုလို့ရှင် the luminous intensity of a source အလင်းထုတ်ပြီးအလင်းရင်းတစ်ခုရဲ့luminous intensity လို့ခေါ်ရဲအလင်းပြင်းအားသည် 200 candela ရှိတယ်เนาะအဲ့တော့ဆရာတို့ကပြောမယ်ဆိုလို့ရှိရင်
IV demo ပေးထားတယ် IV demo အဲ့တော့ IV demo ကကျတော့ဆရာတို့200 candela လို့ပေးထားပြီးတော့ mounted height of a lamp is 6 meter from the ground မြေပြင်မှာအမြင့်6 meter အပေါ်မှာမီလုံးလေးတစ်လုံးထားပြီးကဲထားဆိုလို့ရှိရင်ဆရာတို့အကွာဝေးဆိုတဲ့ပြောင်း R demo ပေးထားတယ် find the luminance on the ground EV အဲ့တော့ဆရာတို့ EV ကိုမြည်တယ်နော်တနည်းအားဖြင့်အလင်းရောက်မြင်ရဖို့ပြောရမယ်ဆိုလို့ရှိရင်ဆရာတို့အောက်မှာအလေးကြာရောက်မှုကိုမေးထားတယ်အဲ့တော့အောက်မှာဆရာတို့ပုံပါတယ်ကွာအဲ့တော့ license တစ်ခုကနေပြီးဆရာတို့ဒီအလေးထုတ်ပြီးတဲ့အခါမှာဒဲကြတာလည်းရှိတယ်တစောင်းကြတာလည်းရှိတယ်ပေါ့နော်သူကနှစ်ပိုင်းပြအဲ့တော့ဆရာတို့ကဒီမှာထပ်ပြီးတော့ပြောမယ်ဆိုလို့ရှိရင်နံပါတ်1ကလားဟာလားအလေးဆိုလို့ရှိရင် just below the lamp ဆိုပြီးတော့သုံးတော့ဒီတော့ပြောမယ်ဆိုလို့ရှိရင်ဆရာတို့က just below the lamp ဆိုတော့ဒီမီးလုံးရဲ့အောက်တဲ့တဲ့ကောင်အောင်မေးမီးလုံးရဲ့အောက်တဲ့တဲ့မှာဟာ illuminance ဘယ်လောက်ရှိမလဲမေးနောက်မှကျတော့3 meter horizontally away from the lamp on the ground ဒီမြေကြီးကနေပြီးတော့နောက်တစ်3 meter အကွာလောက်မှာဆိုရောအဲ့ဒီအလင်းမြင်ရမှုပါဘယ်လောက်ရှိမလဲဆိုပြီးတော့ဆရာတို့မေးเนาะနှစ်ပိုင်းမေးလာဒါဆိုရင်ဆရာတို့ပထမတစ်ပိုင်းစပြီးတော့ကြည့်ရအောင်အဲ့တော့ဆရာတို့ကဒီ source ကနေပြီးတော့လာတဲ့เนาะ license တစ်ခုကနေပြီးတော့ဒါတဲ့luminous intensity ရဲ့တန်ဖိုးကသူကတန်တော့လို့ဖြစ်ပြီးတော့ပထမဆုံးနံပါတ်1ရှာဒီမီးလုံးရဲ့အောက်တဲ့က luminosity ပေါ်မြမယ်ဆိုလို့ရှိရင်သူ့ရဲ့အာတန်ဖိုးဒီ6 meter ဖြစ်ပြီးတော့သူဒီထောက်တန်ဖိုးနဲ့ချီတာဆိုရင်မရှိပါဘူးတဲ့ဒီလေးတနည်းအားဖြင့်ပြောမယ်ဆိုလို့ရှိရင် normally ဖြစ်တယ်ဒါကြောင့်လို့ဆရာတော်တဲ့ထောက်တန်ဖိုးကို0နဲ့သုံးပါတယ်အဲ့တော့တဲ့ထောက်တန်ဖိုးကို0နဲ့သုံးတယ်ဆိုလို့ရှိရင်ဆရာတော် EV ရှာပြီးရဘယ်လိုရှာအပေါ်မှာ IV လဲပြီးပါတယ်ပေါ့နော်ဒါကြောင့်မို့ဆရာတို့က EV ရေစီပွဲတူ IV cos theta တော့ပါ R square အဲ့တော့ IV နေရာမှာကျတော့ဆရာတို့က200ဖြစ်မယ် cos theta နေရာမှာကျတော့ဆရာတို့က0ဖြစ်မယ်အမှားကျတော့ဆရာတို့ R square ဆိုတော့6မတက်ဆိုတော့36အဲ့တော့ cos theta နေရာမှာ cos 0ဆိုတော့ဆရာတို့ဘယ်လောက်ဖြစ်သွားမလဲဆိုလို့ရှိရင်ဒါကပြောမယ်ဆိုလို့ရှိရင် cos 0က1အဲ့တော့ဒီမှာအပေါ်မှာကကျတော့ဆရာတို့က200ကိုတီးပြီးတော့အောက်က36နဲ့စားတဲ့အခါမှာ 5.55 plus ပြီးတော့ဆက်ဖို့ရရှိပါတယ်။ဒီဘိုင်းထီကတော့ဆရာတို့လွယ်တယ်ပေါ့နော်။အဲ့တော့နောက်ထပ်တစ်ပိုင်းဆရာတို့ဆက်ပြီးတော့ကြည့်ရအောင်။နံပါတ်2ကကျတော့ဒီမီးလုံးချရောက်ဒဲကတီးပြီးတော့မှရေပင်ကြီးအတိုင်း3မီတာအကွာဝေးအလင်းချရောက်ဘယ်လောက်ရှိ။ illuminance ကိုကြည့်။ဒီတော့ကဆရာတို့ဒီပုံဝင်ရပြန်ပြီးတော့စဉ်းစားမယ်ဆိုလို့ရှိရင် the triangle ပုံလေးဖြစ်နေမှာဆိုရင်လိုချင်တာကကြာလို့ဆရာတို့ကတောင်းမှန်တယ်ဒီမှာတောင်းမှန်တယ်တော်လိုက်ဆိုတောင်းမှန်တယ်နားလောက်အဲ့တော့တောင်းမှန်ကအနားနဲ့ထပ်ကြည့်ကျန်နားနဲ့ထပ်ပေါင်းနေနေညီအဲ့တော့ square ပြုတ်ချင်တဲ့ပြောင်တစ်ဖက်ကို root တည်တယ်ပြောင်6 square plus 3 square အပေါ်မှာ square root တည်တော့သူ့ကိုရှင်းလိုက်မယ်ဆိုရင် 6.708 meter ဆိုတော့ရရှိအဲ့ဒီကြာတော့မှဆရာတို့ဒီ r တန်ဖိုးရတော့မှဘာလို့ရအောင်လဲဆိုလို့ရှင်သူ့ကိုခုနက formula အတိုင်းပဲ ev တန်ဖိုးဆရာတို့ပြန်ရှာအဲ့တော့ ev ကိုရှာမယ်ဆိုလို့ရှိရင် IV cos theta by r square ဆို cos theta ကိုဆရာတို့ဘယ်လောက်နဲ့တုံးမလဲဆိုလို့ရှိရင်ဒီမှာက cos theta ကိုလိုချင်တယ် 6 divided by 6.708 ဆိုပြီးတော့ဒီအကြောင်းပေါ့နော်ဒီအကြောင်းဟုတ်ပြီအဲ့တော့ဆရာတို့က 6.708 ဆိုတော့ဘာကိုပြောတာလဲဆိုလို့ရှိရင်ဆရာတို့ sin cos OA HH ဒါဆိုလို့ရှိရင်ဆရာတို့ cos ကိုလိုချင်တယ်ဆိုလို့ရှိရင်အခြေဆန်းဆိုင်ပါ hypotenuse အဲ့တော့အခြေဆန်းဆိုင်ဆိုလို့ရှိရင်ဆရာတို့ဒီကတောင်းနေနိုင်ယူမယ်ဆိုလို့ရှိရင်ဒါကအခြေဆန်းဆိုင်ဒါကကြတော့ဆရာတို့ hypotenuse အခြေဆန်းဆိုင်ကကြတော့6ဖြစ်မယ် hypotenuse ကကြတော့ဘယ်လောက်ဖြစ်မလဲဆိုလို့ရှိရင်ဆရာတို့က 6.7 ဆိုအဲ့တော့ဒီတိုင်းလေးပဲထားလိုက်ရတယ်ဒီတိုင်းလေးထားမထားပဲနဲ့ဆရာတို့အဲ့ဒါလေးကိုအရင်ဆုံး6ကိုတီးပြီးတော့6တက်သမားဖွင့်သုံးရရှိတယ်ဆရာတို့စားလိုက်လိုက်ရအဲ့အဲ့တိုင်းလေးကိုမှဆရာတို့ကဒီ formula မှာပြန်ပြီးတော့သွင်းတော့ IV နေရာမှာကကြတော့ဆရာတို့200ဖြစ်မယ်cos theta နေရာမှာကျတော့ cos 026.56 ဖြစ် divided by r ကကျတော့ဆီလို့အခုရှာခဲ့တယ် 6.708 the whole square အဲ့တော့မှဆီလို့သူရှင်းနိုင်တယ်ဆိုလို့ရှိရင် 9.3.98 plus လောက်ဆီလို့ရရှိပါမယ်ဒါဆိုလို့ရှိရင်တော့ဆီလို့ဒီ example လေးပြီးသွားပြီဆိုရင်ဒီသင်ခန်းစာရဲ့ထပ်နောက်ဆုံး example ပြီးသွားပြီပေါ့နော်အဲ့ဒါဆိုရင်ဆီလို့အနောက်ပါ review is society တစ်ခုပဲကြာပါကဲဒါဆိုရင်ဆရာတို့ဒီ review is site ဟာ luminous intensity of a license is 500 candela ဒါဆို luminous intensity လို့ပြောတဲ့အတွက်ကြောင့်ဆရာတို့ဘာတန်ဖိုးပေးထားလဲဆိုလို့ရှိ IV တန်ဖိုးပေးထားတယ်
final element လို့ပြောထားတဲ့အတွက်ကြောင့် EV ဆရာရှာပြီးရုံနဲ့သူ့ရဲ့ဒီအလင်းကြောက်ရောက်တာအလိုကြောက်ရောက်ဆိုကြပါဘောဆရာတို့ဒီမှာ license တော့မရှိဒါဆရာတို့မီးလောင်နေတတ်တာမီးလောင်နေတတ်တာ okay ဒီမှာအလင်းလေးကဖြာထွက်နေပြီအောက်မှာကျတော့ဆရာတို့ဒီမှာဆိုလို့ရှိရင် flow ပေါ့ champion ဖြစ်ရှင်တော့ဒီလိုမျိုးဆရာတို့အလင်းကို normally ဆိုတော့ထဲကြအဲ့မှာ normally ကိုတာမန်အားဖြင့်စုံပြီးတော့ဆရာတို့သွားပြီးတွေးလိုက်လို့လည်းမရတော့ဘူးထဲကြတာဖြစ်တဲ့လို့ရော90 dB တောက်မှတ်ကြီးကျနေတယ် normally ဆိုလို့ရှိရင်ဆရာတို့အများဆုံးမှတ်ကြတာဟာ90 dB တောက်မှတ်ကြတယ်မှတ်ကြအောင်မှတ်ကြပါလေအဲ့မှာဆရာတို့အလင်းကထဲကြတယ်လို့ပြောတယ်ပြောကြသူ့ရဲ့တဲ့တော်တန်မိုးဒီ0လို့ဆရာတို့ဖြူစားတယ်ဒါဆိုရင်ဆရာတို့သူ့ရဲ့ဒီ license ကနေပြီးတော့မှအောက်က surface မျက်နှာပြင်တော့မဟုတ် flow ကျန်းနေကြတာအပေါ်ဝေးရ100 meter ဆိုလို့ရှိရင်ဆရာတို့ဘာနဲ့ drop လဲဆိုလို့ရှိရင် EV is equal to IV cos theta by x squared IV ကကျတော့ဆရာတို့500 cos theta ညမှာကျတော့ဆရာတို့0 dB တစ်ပိုက်တစ်ပိုက် r square ဆိုတော့ဆရာတို့သူ့ရှင်းလိုက်တယ်ဆိုလို့ရှိရင်5 less ဆိုပြီးတော့ရရှိပါတယ်ကဲဒါဆိုလို့ရှိရင်ဆရာတို့ဒီအပိုင်းရဲ့ review ဆက်ဆိုင်တယ်ပြီးဆုံးသွားပြီဒီအခိုင်ရဲ့ theory အကုန်လုံးလည်းပြီးသွားပြီဆိုတော့နောက်တစ်ချိန်မှာဆရာတို့ပါအောင်ပါမယ်ဆိုလို့ရှိရင် it's a site ကိုဆက်ပြီးတော့သွားပါ